မင်္ဂလာပါ။ကျွမ်းကျင်လူသားတွေပုံမမွေးဆုံးနိုင်ဘူး။မြန်မာနိုင်ငံလူသားများကျွမ်းကျင်မှုစံတမ်းမပြထိုင်ရေးအဖွဲ့ NSSC ကနေကျွမ်းကျင်လူသားတွေကိုစစ်ဆေးနိုင်မဲ့ကျွမ်းကျင်မှုအစဉ်သတ်မှတ်ချက်တွေကိုစစ်တမ်းကောက်ယူလာရေးဆွဲနေတာဖြစ်ပါတယ်။ဒီလိုရေးဆွဲတဲ့အခါသက်ဆိုင်ရာလုပ်ငန်းနယ်ပယ်လိုက်ကျွမ်းကျင်မှုအစဉ်သတ်မှတ်ချက်တွေပုံမရေးဆွဲနိုင်ဖို့လုပ်ငန်းနယ်ပယ်လိုက်ကျွမ်းကျင်ပညာရှင်တွေလိုအပ်နေတယ်လို့ကျွမ်းကျင်မှုလေ့ကျင့်ရေးသင်တန်းကျောင်းရန်ကင်းရဲ့ကျောက်ဦးကြီးကပြောတာပါ။နောက်ထပ် level 2ဆက်ပြီးရေးဖို့အဲ့အဲ့ဒါလေးကိုလည်းဆက်လက်ပြီးတော့စီမံချက်ချပြီးဆောင်ရွက်နေပါအဲ့လိုဆောင်ရွက်တဲ့နေရာမှာဆရာမတို့လိုအပ်နေတာက technical expert တွေတနည်းအားဖြင့်ဒီဘာသာရပ်တွေမှာကျွမ်းကျင်ပညာရှင်တွေနဲ့ဆရာမတို့ကစာပေတွေလုပ်ပြီးထိုင်ကြီးရတာဖြစ်တဲ့အတွက်ဒီပညာရှင်တွေလိုအပ်လျက်ရှိနေပါတယ်ဒါအပြင်လက်ရှိမှာရေးဆွဲပြီးတာလုပ်ငန်းနယ်ပယ်တွေထဲကလုပ်ငန်းဝင်အတွင်းရောက်ရှိနေတဲ့လုပ်သားတွေကိုကျွမ်းကျင်မှုစံနှုန်းစစ်ဆေးအကက်ဖြတ်ပြီးတာရှိပြီးနောက်ထပ်လုပ်ငန်းနယ်ပယ်အသစ်တွေကနေကျွမ်းကျင်မှုလုပ်သားတွေစစ်ဆေးအကက်ဖြတ်နိုင်မဲ့ကျွမ်းကျင်မှုအစဉ်သတ်မှတ်ချက်တွေရေးဆွဲနေတာရှိတယ်လို့လည်းပြောပါရယ်ပထမဦးစားပေးတာဝန်ကကျွမ်းကျင်မှုစံနေရေးဖို့တနည်းအားဖြင့်အလုပ်ကိုင်ထဲမှာလုပ်နေတဲ့လုပ်သားတယောက်မှာရှိရမယ့်အရည်သွေးတွေကိုဖော်ထုတ်ထားတဲ့ competency standard တွေကိုရေးဆွဲပါတယ်ရေးဆွဲနေတဲ့အလုပ်ကိုင်ပေါင်းအခု33မျိုးရေးဆွဲပြီးဖြစ်ပါတယ်လာမယ့်ဒီ2019ခုနှစ်အခု19ခုနှစ်အတွင်းမှာနောက်ထပ်15မျိုး PC အောင်ရေးဖို့အတွက်မျှော်မှန်းထားပြီးဖြစ်တယ်လို့တော်တော်များများအလုပ်ကိုင်တွေကိုလည်း draft competency standard ကတော့ရေးဆွဲပြီးဖြစ်ပါတယ်NSSA ကလုပ်ငန်းဝင်တွင်းရှိလုပ်သားတွေကို2014ခုကနေ2019ခုနှစ်ဖေဖော်ဝါရီလလည်းဒီအလုပ်ကင်ကျွမ်းကျင်မှုလိုက်စစ်ဆေးအကက်ပြတ်ပေးခဲ့ရာမြန်မာနိုင်ငံတော်ကဖြည့်ဆို့သူ 11,336 ဦးရှိပြီးအောင်မြင်သူ 11,038 ဦးကိုအမျိုးသားအဆင့်ကျွမ်းကျင်မှုအဆင့်1အဆင့်2အသိအမှတ်ပြုလက်မှတ်တွေထုတ်ပေးထားပြီးဖြစ်ပါတယ်ခင်ဗျာ